ချမ်းသာလုပ်နေရတာဗျသာသနာနဲ့မတွေ့ရတဲ့ပုဂ္ဂိုလ်ရဲ့ပစ္စည်းပဲရှာစရာရှိတော့ဒါပဲဖြစ်ရှာကြတာဘူးဗျရှာကြတာပိုက်ဆံတွေဖြစ်စီတွေလုံးပေါ့ပေါ့တော်လာလေးတန်းချီကိလေသာတွေချီပြီးအများကြီးတွေပေါ်များကျော်ဝဖြစ်စီတွေလည်းအများကြီးပေါ်များကျော်ဝဖြစ်စီတွေဒါပေါ်လာတဲ့အခါကျတော့ဘေးကလူကသူတို့ကိုသမုတ်တယ်ဗျအာဘယ်သူကအရင်ချမ်းသာတာအရင်ချမ်းသာတာအရင်ချမ်းသာတယ်ဘယ်လိုချမ
Akaba Madhuva Namat Namata say Chandazon Lubana Namatitala to look your chandariya to Kati Satu Chitivaya Kidita Miya Lamzari Varya. Truma Sadhanani Tiva Miyari at Kidita Chamu Tiva Miyavaya. ถ้าอย่างนี้นาราเนี่ยกิเลสจะจําที่เป็นมีอะไรปกว่าอย่างคนนี้นาราเนี่ยกิเลสจะจําที่เป็นมีอะไรกิเลสจะไหนอันไหนอยู่นี่แลมติกิเลสจะคลุ้งชื่อนี่แลมติกิเลสจะคลุ้งนี่นี่คลุ้งไปนี่แลมติกิเลสจะคลุ้งเปล่านี่แลมติกิเลสจะสุดาปุถุชนมาเนี่ย อาชีพนี้ขึ้นมาเลยเนี่ยพอกิเลสอะไรปล่อยแล้วเนี่ยกิเลสอ่ะปล่อยแล้วโลภะโดโลกิเลสอ่ะผิดไปนี่เนี่ยตัณหาเลยขณะนี้ชีวิตเลยเนี่ยโลภะสุขใจไม่จ๋าแล้วโทสะไปยกเลยเนี่ยโทสะจึงมีมาถึงแล้วโทมนัสอะไรปล่อยแล้วเนี่ยโทมนัสอะไรจึงมีมาถึงแล้ว ตอกะอยู่ละรอดเลยอ่ะอย่างก็ปูหลอกเออพี่เสียเลยพามามาจานในไปส่งอะไรพามามาจานในธรรมะก็เลยดีปูนานาชิมาไม่ใช่เป็นธรรมะอาก็เลยดีว่าปูนี้ที่รู้สึกดีที่รู้สิ่งนี้ในเนี่ยยังไม่ใช่ว่าเออจาริปูนี้จาริโซนี้จาริปูนี้จาริโซนี้บ่อยอ่ะ อันนี้ปุถะอันนี้ปุถะไอ้เดิมแบบนี้แล้วจะลองปูนิยมมาดูเทียมมาบ่อยสาธนาเนี่ยตัวเจ้าดูว่านิพพานเลยบ่กองกองตีปัญญาเลยเนี่ยทุกข์กิเลสนั่งอยู่ชีเรนอ๋อตัวเจ้าทุกข์ขันธ์มาอัตติปิฏฐานอ๋อไม่ได้นิวาสติเรนเลยที่ปิฏฐานอ๋อตู้พ้นลมยาวเนาะ ตัวเป็นไทยโมนิยามันเนาะกิเลสอะไรสู้เราสู้เลยเนาะตัวตัวเลยตัวอาเซียนปิดทาร์เนาะอาทิตย์มหกุเนาะอาเซียนปิดทาร์ตัวต้องคลองเนาะพ้นเลยอะไรกุศิมาสติตัวสังเรียนเนี่ยกันทั้งหมดเลยยี่จีละพ้นเลยอะไร ตอนนั้นนี่ดูจะรู้ดีอะกิเลสชังติงโลยาเลยทุกข์ชังติงโลเมียชังติงโลยาเลยกิเลสนี่ชังชังติงโลเมียเลยทุกข์พอยันเนี่ยอันนั้นอยู่ฉันต้องพันดีจะเจริญจะเจริญจะทำเตียปามาฉันสารตานุโยรายะเตียกุยปามาฉันสาร ตอนนั้นเนี่ยมาดูเรื่องนี้เอร่าที่มันเกิดเนี่ยปูหลังนั่นหรอกิเลสตาทุกข์หรอกเบอตีปิดแล้วหรอกเทนิโรนาบอยะล็อกตองปูหลังอาจจะรู้ว่ามันนี่จะเข้ามาหรอว่าเทปวันนี้คงชาตัดติโรดาเสกเท้าตัดติโรดาเลยสิ่งเยาว์หรอว่าอายะเท้าสิ่งเยาว์หรอว่ามุยเสียมุยเสายมุยเสียนิมิเวะ ธรรมะทุกข์ได้พิจารณาว่าอย่างโอเคธรรมะมาป่าไว้เนี่ยเป็นตัวมันจะทำในมาวิ่งธรรมะป่ามาฉันทำไว้ยามาว่าอะไรธรรมะก็สตุติสาวินิโมตโตธรรมนามันนัตถิติสาลีบาลุตเตธรรมะเตียสุรามิชิวาโวธรรมะธรรมะหาติสาลีบา อะไรเจนสิยาวะทิศาลีบาเทมาป่าวันเนี่ยเมกาทิศาที่เกิดจริงอะเมจิอาเมกาทิศาเจียวะอะไรเมกาทิศาวะเลยปุถุชนอัตตโตโลกิเมกาทิศาวะที่ยะปุถุชนอโลกุตระเมกาทิศาวะอย่างนั้นมีอัตติภูยาเลยมีอัตติภูยาปุถุชนเจนต้องเจพิจารเมกาทิศาวะโลกิเมกาทิศา มหาพุทธเจ้าสิกขุก็เลยกรรมวัสดุพุทธเจ้าสิกขุมาเชิญตัวนี้เลยไม่เป็นเสียป่าแค่นั้นก็เป็นเจริญลงเจริญลงเสียแล้ว
တွင်ကျင့်သုံးရမယ်တရားမဂ္ဂင်၈ပါးပဲ။အဲဒီမဂ္ဂင်၈ပါးကိုခြုံလိုက်တော့မဂ္ဂင်၈ပါးကဥပ္ပစု၃စုရှိတယ်။သီလဥပ္ပစု၃ပါး၊သမာဓိဥပ္ပစု၃ပါး၊ပညာဥပ္ပစု၂ပါးဥပ္ပစု၃စုရှိတယ်။အဲဒီဥပ္ပစု၃စုနာမည်အတိုင်းပဲသိက္ခာ၃ပါးပဲကရှိပါဟုတ်ထုံးလိုက်တော့သိက္ခာ၃ပါးသီလသမာဓိပညာသိက္ခာ၃ပါးအဲဒီသိက္ခာ၃ပါးထပ်ထုံးလိုက်တော့အပ္ပမာဒတရားဘုရားရှင်တော်ဆုံးခေါ်တဲ့အပ္ပမာဒတရားအပ္ပမာဒဆိုတာကတတိတလုံးလုံးကိုပဲအပ္ပမာဒလို့ပြောတာပါလို့လည်းပြောရင်ဖြစ်ပါတယ်အပ္ပမာဒကိုမြန်မာပြန်တော့မမေးမလေးရောမပေါ်မဆစကားလေးလေးခွန်စကားလေးလေးခွန်အားလို့ကတရားလေး၄မျိုးပါပဲလို့လည်းပြောလို့ဖြစ်ပါတယ်မမေ့တဲ့တတိမလျော့တဲ့ဝီရိယအဲ့ဒီမမေ့တဲ့တတိတွေမလျော့တဲ့ဝီရိယနောက်ဆုံးတော့ပေါင်းလိုက်လို့ရှိရင်ဝီရိယကတတိနဲ့တွဲရင်သူမလျော့ဘူးရတတိမပါတဲ့ဝိညာဉ်ရှော့တယ်ဗျာကိလေသာဆွဲတဲ့နောက်ပါပါသွားတယ်ဗျာတတိပါတဲ့အတွက်မလျော့မလျော့ဘူးအဲ့ဒီမလျော့တဲ့ဝိညာဉ်နဲ့တတိနဲ့ပေါင်းလိုက်တော့အစက်ကတဲ့တဘူဗျာစိတ်အစက်တဲ့တယ်ဗျာလောကမှာဟင်းများချက်တော့အစက်မတဲ့ဘူးဆိုရင်အများကြီးချက်ကြတယ်စားလို့အဆင်မပြေပါဘူးဗျာအစက်တဲတော့တစ်ခွက်တည်းနှစ်ခွက်တည်းနဲ့ဆက်တော့လို့အဆင်ပြေတယ်ဗျ။အဲမြားချက်တော့အစက်မတဲရင်ဆက်တော့လို့အဆင်မပြေ။ရကျင်တော်များအဆင်မပြေ။အစက်များတဲတော့တစ်ခွက်နှစ်ခွက်တည်းနဲ့ဆက်လို့အဆင်ပြေတယ်ဗျ။ဆေးများအစက်မတဲတော့အများကြီးသုံးလည်းမယောဂါမှမတတ်သာ။ပြောလည်းမပြောက်တယ်လည်းမတတ်သာအစက်မတဲတော့ရှင်များအဆက်တဲတော့တစ်ခါနှစ်ခါတောင်းလိုက်တာနဲ့တိတိကျကျယောဂသတ္တပြောက်ခင်းလာဗျတရားလည်းအဲ့လားပဲတရားရှိပဲဘူးဗျာတောင်းလိုက်အဆက်မတဲလို့ရှိရဲ့စိတ်ချမ်းသာမှုပဲပေါ်လာလိမ့်မယ်တို့ဗျာဒုက္ခတွေကိလေသာတွေနိုင်နေအားရပေါ်မလာတော့စိတ်ချမ်းသာမှုလည်းပေါ်မလာပါဘူးဗျာတရားချမ်းသာတွေလည်းရမလာပါဘူးဗျာဝရိယကသတိနဲ့တွဲတွဲလိုက်တော့အစက်ကတဲ့သွားတာကိုအစက်တဲ့တော့ကိလေသာရောလှုပ်နေတဲ့စိတ်ဟာဒါလည်းငြိမ်းသွားတယ်ကိလေသာရောပူလောင်နေတဲ့စိတ်တွေကလည်းအေးသွားတယ်အဲ့ဒါအာနိသင်ပြတာအစက်တဲ့တော့အစက်တဲ့တော့ဒါမှစိတ်ချမ်းသာခြင်းအစက်တဲ့အောင်အစက်တဲ့အောင်နေရပါလေရအကြီးကအပြင်သတိကိုမြင်မြဲကိုင်းပြီးတော့မှအဆက်တဲ့အောင်နေကြပါလေ။အဲ့လိုသတိနဲ့ဝရိယဆက်လက်တော့အဆက်ကတဲသွားတော့လှုပ်တဲ့စိတ်ငြိမ်းပူလောင်တဲ့စိတ်အေးပြီးတော့မပေါ်စမာဓိပေါ်လာရတယ်။လေးလေးနဲ့နဲ့စူးစူးဆိုက်ဆိုက်အာရုံယူတဲ့သတိအကောင်းလို့ပေါ်လာတဲ့စမာဓိဆိုတာပေါ်လာရတယ်။မပေါ်ဆိုတဲ့သမာဓိပေါ်လာတယ်သမာဓိသမာဓိဆိုတာကိုယ်ပိုင်ချင်းနေကိုယ်ပိုင်စိတ်တွေများများရအောင်ယူတာရပုဂ္ဂိုလ်စင်ခါများများမှာကိုယ်ပိုင်ချင်းကိုယ်ပိုင်စိတ်တွေနဲတယ်ဗျာအထူးအပြင်ကုတ္တရေးဆံရမှာပြောကြည့်ပါဗျာကုတ္တလောက်ကြအောင်လေမအားဘူးလောက်တရားရှုပ်လို့အဲ့ဒီမအားဘူးနဲ့လှုပ်ရှုပ်တဲ့စကားလေးမျက်ခေါင်းကအမှန်တော့အမိုက်တရားစကားကြီးပြဗုဒ္ဓသာသနာနဲ့တွေ့တဲ့လူတရားမှာကုသမဖြစ်နိုင်တဲ့အချိန်လည်းမရှိဘူးကုသမဖြစ်နိုင်တဲ့နေရာလည်းမရှိဘူးကုသမဖြစ်နိုင်တဲ့အလုတ်ကိစ္စလည်းဘာမှမရှိဘူးတရားတော်ကုသဖြစ်နေတာဒါနဲ့ကိုယ်ပိုင်ချင်းကိုယ်ပိုင်စိတ်ကမရှိတော့စိတ်ကမငြိမ်တော့ကုသမဖြစ်ဖြစ်မြင်အောင်မကြည့်ကြဘူးဗျမအားဘူးအလုံးရှုပ်တယ်ဆိုတာစိတ်ကိုယ်ပိုင်ချင်းကိုယ်ပိုင်စိတ်နဲတဲ့လူတွေပါ
စိတ်မြင်သိမှုအားနည်းတဲ့ပုဂ္ဂိုလ်တွေပါသူတို့ပြောတာဒီပါရမဖို့စေသမารိယကိုယ်တော်ဖြစ်ခြင်းနဲ့များအောင်လုပ်ပေးတယ်ကိုယ်ပိုင်ခြင်းနဲ့များတယ်ကိုယ်ပိုင်စိတ်နဲ့များတယ်ကိုယ်တော်လုံးလေလုံးတဲ့လုံးတဲ့ကျွန်တော်ကျမရေတောက်တာကုသိုလ်လို့ဖြစ်ပါပြီသီလသမာဓိပညာသိက္ခာသမာပေါင်းရအောင်တောက်တတ်နေပါပြီသိက္ခာသမာနဲ့တရားဆိုတဲ့ပေါင်းရအောင်ကိုယ်ကတောက်တတ်နေပါပြီခမင်းစားတာကုသိုလ်သိက္ခာသမာပေါင်းရအောင်စားတတ်သွားပါပြီသိက္ခာသမာမြတ်တရားဆွမ်းအားလူအနှစ်ပေါ်ခမင်းစားတတ်နေပါပြီခမင်းချက်တာကုသိုလ်ပေါင်းချက်တတ်ပြီခမင်းချက်တာကုသိုလ်ပေါင်းချက်တတ်ပြီစေရောက်လာပိုက်ဆံရအထက်မှာပါလာတဲ့ကုသိုလ်တွေပစ္စည်းရအထက်မှာပါလာတဲ့ကုသိုလ်တွေမြင့်ချိပြမခံပဲမြေအောင်ကြည့်ပြီးတော့ကုသိုလ်ပါဝင်အောင်ရောင်းနာဝယ်ရနေပါပြီ။ဩရာလည်းကုသိုလ်ပါဝင်အောင်ဩရနေပါပြီ။နာရလည်းကုသိုလ်ပါဝင်အောင်နာရနေပါပြီ။အဲ့ဒါစိတ်နေတယ်ဒီပြောတာကြ။ကိုယ်ပိုင်ချင်းကိုယ်ပိုင်စိတ်ရှိတဲ့ပုဂ္ဂိုလ်ကြီးပြောတာကြ။ကိုယ်တော်ကုသိုလ်ပြချင်ရလုံးနေတဲ့အလုံးကကုသိုလ်လုပ်ပဲဗျာတစ်ချက်ကနှစ်ချက်ပြပြခန္ဓာကိစ္စလဲလှလှပါပါပြီဗျာဓမ္မကိစ္စလဲပြပြဝါဝါပါဝင်နေဗျာအဲ့လိုတစ်ချက်ကနှစ်ချက်ပြဆောင်းရင်းနဲ့လည်းရှိတယ်ဗျာအဲမပေါ့စရာသမာဓိကိုပြောတာစိတ်ငြိမ်တာစိတ်ငြိမ်အေးတာကိုယ်ပိုင်ခြင်းကိုယ်ပိုင်စိတ်တည်းပေါ်မြတ်သာပါဗျာစိတ်ငြိမ်တော့စိတ်တရားတန်းစင်နေတဲ့အတွက်ကြောင့်လို့ဉာဏ်ပွင့်တယ်ဗျာအဲ့ဒီဉာဏ်မဆဆိုတာမယမ်းဘူးမဆဘူးတန်းပြီးတော့ဆောင်းအားကိုယူနိုင်တယ်မဆဆိုတာပညာဝိပဿနာပညာတော့အရှင်းဉာဏ်ပညာကိုပြောတာဗျာအဲ့လိုတရားလေးမျိုးကိုပဲစကားလေးမျိုးခွဲပြီးတော့ပြောတာပါလို့အဲ့လိုလဲပြောလို့ရပါတယ်ဗျ။အဲရောသေကင်ရှိပါသည်တရားသေကင်ရှိပါဟုခြုံလိုက်တော့သိက္ခာသမာဓိတရားသိက္ခာသမာဟုထပ်ခြုံလိုက်တော့အပမာဒတရားသည်တရားတရားဟောတာနဲ့ဒါကြီးပဲဟောနေတာဗျာတရားနာတာလဲဓာရီကြီးပဲနာနေတာဗျာတရားကျင့်သုံးတာလဲဓာရီကြီးကျင့်သုံးနေတာဗျာဒါပေမဲ့အကြောင်းအရာအားလွန်စွာဟောတာလဲစကားအတုံးလုံးလေးသုံးလုံးပြီးတော့ဟောတဲ့အခါကျတော့မိခင်ရှိပါဟောတာမှလည်းမသိဘူးဗျာသစ္စာသမဟောတာမှလည်းမသိဘူးဗျာသဗ္ဗမာရတရားဟောမှလည်းမသိဘူးဗျာပြီးတော့အလုံးချုပ်အောင်ပြီးတော့ဘောဟာရစကလုံးမတွန်းလိုက်တော့လည်းဘဝအတုံးချတရားဘဝအတုံးချတရားဘယ်ကံရှိပါ့ဘုဓမ္မလို့ခေါ်တာကသစ္စာအနေအချင်းခေါ်တာပါသစ္စာပတ္တိတရားမရှိဘူးဆိုတဲ့စကားရသစ္စာပေါင်းနေနေမိကရှိပါ့ဘုဓမ္မတရားလို့ခေါ်တာပါသိက္ခာသမဟုတရားလို့ခေါ်တာကအလုံးသဘောနဲ့ခေါ်တာပါသိက္ခာသမဟုထပ်ချွန်လိုက်လို့ရလာတဲ့အပ္ပမာဒသတိကိုတရားလို့ခေါ်တာကတော့အဆောင်အပြည့်ခေါ်တာပါအမြဲတမ်းဆောင်တရားမြဲဆောင်တရားအေးသတိတော့အမြဲဆောင်တာအမြဲဆောင်တာစာလည်းဆောင်သွားလည်းဆောင်လို့လို့လည်းဆောင်စေတတုတ္တအကုန်ဆောင်ကလေးချင်းများလည်းဆောင်ရုံလို့လို့လည်းဆောင်ကိုယ်လည်းဆောင်နိုင်လည်းဆောင်ဘယ်ချိန်မှတော့မပြင်းနေတော့အနေနဲ့ဆောင်တာအဲ့လိုအနေနဲ့ဆောင်လာရမယ်ဆောင်အနေနဲ့အပမာဒကိုဓမ္မတရားလို့ခေါ်တာပါသိက္ခာသမကတော့အလိုသဘောအရာခေါ်တာပါရသူကကိလေသာကို၃စိန်ခွဲပြီးတော့ဖယ်ရှားတာဘူးဗျာအရှိကိလေသာကအစိတ်တွေအဲ့ဒီအစိတ်တွေကို30ခွဲပြီးတော့ဖယ်ရှားလူရဲ့မြန်လို့ပဲအလွန်ကောင်းလာတဲ့ဂုံသိက္ခာ3ခုကိုလည်းပေါ်ထုတ်မြင့်တင်ပေးတာကိုဒါကြောင့်အလုပ်သဘောနဲ့သိက္ခာ3ပါးကိုဓမ္မတရားလို့ခေါ်တာဒီမှာတရားကောင်းစဉ်နာမည်တက်ထားလဲအဲ့ဒါပဲသ
ติกาตมบาเนตยาสอาลุอเนติรัตมารีปัญญาติกาตมบาลุเยสอาลุเยอนิปาลุตุโกลงเยอนิปาติกาตมาสระศีลก็กิเลสอาจารย์ษาริบ่เผยเลยเปียเนี่ยญาณน่ะแหละศีลกုံทิกขาก็พอทุ่งหิ้นติ่นไปเลยเปียเอลัวซูก็เผยเลยอกางก็จ่วยอ๋องแล้วไปว่าละตมาริยะกิเลสอลัสษาริสิทธิ์แท้จริงถ้าจั่วต้องจั่นนี่แหละสิทธิ์แท้มาถ้าจั่วต้องจั่นนี่แหละกิเลสนี่แหละโหเลยเผยเลยမြင့်မြတ်လာတဲ့သမာဓိကုံတိခောက်လည်းဖော်ထုတ်မြင့်တင်ပေးပါလေဗျပညာကတော့ကိလေသာအနုစားရည်မျိုးမပြုတ်သေးလို့အမြဲတွဲနေတဲ့ကိလေသာအနုစားရည်ယောနံကြတဲ့မှာဝိပဿနာရှိရင်နဲ့အမြဲတွဲနေတဲ့ကိလေသာတွေကိုအမြဲရင်းမှနေပြီးတော့ဖြုံးဖြူပြီးတော့ဖဲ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 ပေးပါမြတ်တို့ပဲကောင်းလာတဲ့ပညာဂုံသိက္ခာကိုလည်းဖော်ထုတ်မြင့်တင်ပေးပါတယ်ဗျ။အဲတော့သီလသမာဓိပညာဟောဂုံတို့ကဂုံသိက္ခာသုံးပေါ်လာတယ်ဗျ။အဲဒီဂုံသိက္ခာသုံးခုမှာသီလသည်လူရဲ့အလှသမာဓိသည်လူရဲ့အယိတ်ပညာသည်လူရဲ့ခန္ဓာထေဝဟောသိက္ခာတိအာနာတဲ့အရာရောက်တယ်ဆိုအဲ့ဒါပြောလိုက်ရသိက္ခာဟာအာနာတဲ့အရာရောက်တယ်သာသမီကြီးဆုံးမလာပဲဖြစ်ဖြစ်တပည့်ကြီးဆုံးမလာပဲဖြစ်ဖြစ်တန်ဖြူအုပ်ချုပ်တဲ့ပုဂ္ဂိုလ်များနိုင်ငံသူနိုင်ငံသားတွေဥဆောင်လာပဲဖြစ်ဖြစ်သိက္ခာပါလိုက်အာနာတဲ့အရာရောက်တယ်ဗျာပြောရဆိုရတာဩဇာတက်ရောက်တယ်ဗျာဩဇာညောင်းတယ်ဗျာအရာရမှာအရာရောက်တယ်ဗျာဟောစာသင်္ကေတဒီမှာပြောတဲ့အခါမေတ္တိသီစာသင်္ကေတရဲ့အလစိက္ခံသီစာသင်္ကေတရဲ့အလမေတ္တာသီစာသင်္ကေတရဲ့အရေးပညာသီစာသင်္ကေတရဲ့ခန္ဓာထောက်အမှုဆိုရလဲအဲ့ဒီသိက္ခာလုံးပါကိုပဲပြောတာပါဗျာသီလသည်အလှသမာဓိသည်အယိတ်ပညာသည်ခန္ဓာထဲဝါလေခန္ဓာထဲဝါလေခောအဲယသိက္ခာလုံးပါယတရားသာအာလူအနှစ်လူရအနှစ်လူတို့ဘောလုံးကနှစ်ချုပ်ထုတ်ရှိတဲ့သိက္ခာလုံးပါပဲယဒီတက္ကသမကယဟန်လဲတည်ဆုံးပါပဲဗျာရှင်လဲတည်ဆုံးပါပဲဗျာလူလဲတည်ဆုံးပါပဲဗျာတက္ကသမကဘယ်သူမှဆိုအားလုံးဖြည့်ရမယ်တက္ကသမပါဗျာယဟန်လဲတက္ကသမပါပဲရှင်လဲတက္ကသမပါပဲလူလဲတက္ကသမပါပဲပါပဲกว่าလဲဆိုသီလပဲกว่าတာပါလူများမှာတော့တိရက5ပါးတိရက်ပုံမှာ5ပါးတိရက်အခါလို့ကြ10ပါးလို့10ပါးလို့စတဲ့တိရက်များစောင့်ထင်ကြပါလေရှင်များရှင်သားမင်းများမှာတော့တိရက်တိက္ခာပုံပေါင်း100ကျော်အချင်းချက်100ကျော်ရှိပါတယ်ချက်လိုက်ရင်အများကြီးပါဆရာတော်များမှာတော့တိရက်ကအကျဉ်း229ပါးရှိပါတယ်ချက်လိုက်ရင်ကလေးပေါင်း900ကျော်ရှိတယ်ဗျကလေးပေါင်း900ကျော်ရှိတယ်ဒီလားဒီညာရှိအဲ့လိုဒီလားမှာ꽈တယ်ဗျတမာရီကတော့ယဟန်လဲဒါပဲရှင်လဲဒါပဲလူလဲဒါပဲဗျတမာရီ꽈တာကြတော့သမารီကမ္မထံ40တော့မေတ္တာသမารီကိုဆက်တဲ့သမารီလောက်ကယဟန်လဲဒါပဲရှင်လဲဒါပဲလူလဲဒါပဲပညာကုံသိက္ခာယုံနာဝအိစ္ဆာယူရမယ်ဖြစ်ဖြစ်ယူရမယ်ဒုက္ခယူရမယ်အနတ္တယူရမယ်ဝိပဿနာပညာလဲဒါပဲဗျ
လူရောရှင်ရောယဟန်ရောတူတူပဲဗျာသီလမှာသာ꽈တာဗျာသီလမှာကျတော့ဆရာကအများဆုံးပေါ့ဗျာဆရာကလို့တုံးပါယဟန်ခံရှင်ပြုဆိုတော့လည်းအဲ့ဒါပေါ့စိတ်ခါကိုပို့ပြီးတော့ဖြစ်နိုင်အောင်လို့ရှင်သာမေပြုချက်တယ်စိတ်ခါကိုပို့ပြီးတော့ဖြစ်ကျင်အောင်လို့ဆရာအဖြစ်ကိုယူကြတာပါဘုန်းကြီးဝကြီးတို့ကြောင့်မှာတော့တော်ဘာရန်ဖန်တို့တော်ဘာရှင်ပြုတို့ဆိုရင်နှစ်ပတ်လောက်တဏ္ဍတဲရပါလေတဏ္ဍမတဲ့ဘဲနဲ့ဒီမှာရှင်ပြုမဖြစ်ပါဘူးပြောဆန်နဲ့မပြီးဘဲနဲ့လည်းဘယ်သူမှရှင်ပြုမဖြစ်ပါဘူးအသက်ဆန်နဲ့ပြီးမှပဲရှင်ပြုပေးပါတဏ္ဍနဲ့နှစ်ပတ်တဲရပါလေနေတတ်တဲ့အောင်လို့တက္ကဝတက္ကနဲ့တူအောင်ဖြည့်ထားအောင်လို့အကျိုးရှိအောင်လို့အဲ့လိုတော့ပေးပါလေတိခါဆုံးပါမြတ်တရားစာအလူအနေတောင်းရန်တော်များဆိုရင်အရှင်မြတ်29တဲ့အချက်ကလေးပေါင်း900ကျော်တိခါဘုရားလိုက်တမားရီကျော်ပညာတို့ကတော့လူနဲ့တူပဲလေအရန်ဘောမှာတိလာကြီးတိုးလာတယ်ရှင်သာမင်းပြီတော့တိလာကြီးတိုးလာတယ်အဲယေဟန်ကစိတ်ကတင်တော့လေတော်တော်ကျွမ်းသာတင်ရပါလေဗျာကမ္ဘာစာဖတ်ပြီးတော့သူကျွမ်းသာတင်ရပါလေရှင်သာမဏေလည်းစိတ်ကသီလတင်တော့တော်တော်တင်ရပါလေဗျာသရဏဂုံ၃ပါးပြီးပြီးသာသာမနေ့လေးကျင်ရပါလေဗျာအတ္တမဏေယမောင်းလေးကျင်ရပါလေရဟန်းဖြစ်ပြီးတော့ကန့်သတ်တဲ့အချင်းချင်းချီတော့ခொနည်းရပြည်တာပဲဖြစ်ဖြစ်ဆက်ရပြည်တာပဲဖြစ်ဖြစ်ရန်ဘွားကထွက်တော်မယ်ပေါ့ဗျာလူဝဲလဲတော်မယ်ပေါ့ဗျာရန်ဘွားကလူဝဲလဲတော်မယ်ဆိုရင်တိခါချရရလေဗျာတိခါဖြီးချတဲ့တိခါကိုချရရဗျာတိခါချရတာဘယ်တိခါကိုချရတာတော့သီလတိခါကိုချရတာပါဗျာတမာရိယာချပြဖို့မလိုဘူးလေတမာရိယာလူဘောကြောင့်လည်းဖြီးဆက်ဖြီးနေရပါပဲပညာသိက္ခာလည်းခြားပြဖို့မလိုဘူးလေပညာသိက္ခာကိုလည်းလူဝကြောင့်ဘဝဆက်ဖြစ်နေရမှာပဲလေဒါတွေမဖြစ်ဘဲနဲ့ဒုက္ခနိုင်မှာလည်းမဟုတ်ဒါတွေမဖြစ်ဘဲနဲ့သကိလေသာနိုင်မှာလည်းမဟုတ်ဒါတွေမဖြစ်ဘဲနဲ့ဒုက္ခတွေနောက်ဆုံးမှာလည်းမဟုတ်ကိလေသာတွေနောက်ဆုံးကျမှာလည်းမဟုတ်ချမ်းသာစေရမှာမှမဟုတ်တော့ရအဲ့သိက္ခာခြားအခုခြားပြီလို့မရဘူးရသီလသိက္ခာနဲ့ခြားရတယ်အဲ့တော့တော်ရပါရဲ့အမှားသိခါချတဲ့အခါသိခံပစ္စိခာမိဆိုရစွာလုံးလေဒါအဓိကထားခိုင်းချပါသားသိခံပစ္စိခာမိမြန်မာလူတို့ကတော့သိခါကိုစောင့်ပါရည်ပေါ့ဗျာအဲ့တော့ဒီကိုလေးခေါ်လိုက်တော့သိခံပစ္စိခာမိယဟန်ဤသီလသိခါကိုပယ်စောင့်ပါ၏ဟုတ်တယ်သီလရင်စွန့်လာဗျာတမာရီတို့ပညာတို့ပါမသွားပါဘူးဗျာတမာရီပညာတို့ကစွန့်ပစ်ခဲ့ဖို့လည်းမလိုပါဘူးဗျာယူသွားရမှာပါဗျာတရားကုသိုလ်ဆက်လို့ရင်သူပါမှာပဲကုသိုလ်ဖြစ်တော့မှာပေါ့ဗျာတမာရီကစိတ်ပါမှာဗျာတမာရီသိက္ခာကစွန့်ပစ်ခဲ့ရမှာမဟုတ်ဘူးဗျာပညာသိက္ခာကလည်းဥပဒနာဆက်အားထုတ်စေနှလုံးသွင်းစင်ကြဲဒါကြောင့်စွန့်ပစ်ခဲ့ရမှာတရားမဟုတ်ပါဘူးဗျာအံတိကံပစ္စေခာမိဇေဟံဤသီလသိက္ခာကိုပယ်ဆောင်ပါ၏တေချာအောင်နောက်တစ်ခုဆက်ပြီးတော့ခြားသာမီရောတိမန္တာရီတပည့်တော်ကိုရှင်သာမဏေလို့မှတ်ပါခင်ဗျာတပည့်တော်ကိုရှင်သာမဏေလို့မှတ်ပါရှင်သာမဏေလို့မှတ်ပါဆိုတဲ့ခြားကသူမှာယဟံသိက္ခာမရှိတော့ပါဘူးကိုယ်ရင်သိက္ခာပဲရှိပါတော့တယ်လို့ပြောလာပါရဲ့ကိုယ်ရင်သိက္ခာဆိုတော့ပစိုးလဲလိုက်ပြီးပြီလေသူကယဟန်သိက္ခာပစိုးလဲလို့ပစိုးလဲလို့မရဘူးလားယဟန်ဘုရားပစိုးလဲလိုက်ရင်ပစိုးတော်ဝတ်တာယဟန်ယဟန်ပဲဗျယဟန်ဒီလာပါတကယ်ကိုသိချချမှာကြာလာရမကြဘဲနဲ့ဒီတိုင်းမျိုးဖြစ်ဘူးရချောင်းချောင်းချာမှာဖြစ်မှာမချရင်လိုကြောင့်ဘုရားနဲ့အဘတ်တိတ်နေမှာဗျသံမီရောတိပန္တာရီဆိုတာတပည့်တော်သံမီရဲ့ရှင်သံမီရဲ့
ဒီလတ္တခါပဲရှိပါတော့တယ်။ယဟန်ဒီလတ္တခါမရှိတော့ပါဘူးဆိုတဲ့အဖြစ်ပြောတာ။ရှင်သာမဏေရဲ့ဒီလတ္တခါပစိုးလဲလိုက်တာနဲ့ကြာသွားပြီဗျ။ဇက်ကဆိုဖို့မလိုတော့ဘူးဗျ။လွယ်သွားပြီကသူက။အဲ့တော့သစ္စာပိစိခာမိကယဟန်ဒီလကိုဆွံ့လာရဲ့။ယဟန်ဒီလကိုဆွံ့လိုက်တာနဲ့သာမေရောဒီမန္တရီကလည်းအိဗယ်တူသွားပြီဗျ။တပိတော့ကိုရင်ဖြစ်တော့ပါရဲ့ဗျာတင်ငောဝထာတော့ကိုရင်ဖြစ်တော့ပါရဲ့အဲ့ဒီတင်ငောကိုရင်ပုံစံနဲ့ဝင်နေတဲ့တင်ငောကပစုံးနဲ့လဲလဲပြီးသွားရင်ပဇက်ကဆိုဖို့ဘယ်လိုလုပ်ပါဘူးဗျာအဲ့မှာသက်ခံပစ္စကမြတ်တိလသက်ခါစွန့်လာရသမာဓိတို့ကိုမစွန့်ခဲ့ရဘူးဗျာဝိပဿနာပညာကိုမစွန့်ခဲ့ရဘူးဗျာဒါကြီးဆိုင်သွားမှာဗျာအဲ့တိက္ခာတိက္ခာဆိုတာသီလတိက္ခာတိက္ခာသီလပဲပွာတာပါဗျာ။ညာနဲ့သမာဓိတို့ဝိပဿနာတို့အတူတူပဲဗျာ။ဒီဘက်ကြောင့်လည်းဒီသမာဓိဆက်ပွားဒီဝိပဿနာဆက်အားထုတ်။ရှင်လည်းပဲဒီသမာဓိဆက်ပွားဒီဝိပဿနာဆက်အားထုတ်။အဲ့လိုလုပ်နေရပါလေဗျာ။အဲ့တိက္ခာသုံးပါ။အဲ့ဒါကအလိုသဘောအရာဓမ္မလို့ခေါ်တာပါဗျာ။အဲ့တိခာတုံမမြတ်တရားစာအလူအနေဒါလေးအချက်ကလေးဆုံးမယ်ဆိုရင်စီကံလိုက်နာစုဆိုင်ကရှိရာမြအောင်ကြည့်တိလာဆိုတာစီကံလိုက်နာတာပြောတာပါကိုနှုတ်ရဲ့စီကံကိုလိုက်နာတာပြောတာပါတိလာကကိုနဲ့နှုတ်နှစ်ပါးကိုတင်တင်ရတာပါစိက္ခာလိုက်နာသုစိတ်ကာကသမာဓိကိုပြောတာသမာဓိကအာယုန်တစ်ခုကိုသုစိတ်ပြီးတော့ပြောပါလေသုစိတ်တဲ့ဆိုတာဘေးအာယုန်နဲ့လုံးဝမရောစရာဘူးဒီအာယုန်ယူရင်ဒီအာယုန်တစ်မျိုးတည်းနဲ့ယူရတယ်အဲဒါမျိုးသုစိတ်လက်ခေါ်လာဖယ်ရှင်ပြရဲ့သမာဓိကြီးလိုက်ပုံမျိုးမပြောနဲ့ဖယ်ရှင်တဏှာမှာစဉ်းစားရှောင်းနေ။မောကြီးကြာပြီးတော့ရစီလက်ဘုရားပြစ်ထားဘုရားပြစ်ထားမှာတွန်းရနေတဲ့လူသူရဲ့နွားကြီးဘာဒီမောကြီးမှလို့ဒီကုန်ရတယ်။လူတယောက်ကဖျန်းရှင်လာပြီးမြတ်စွာဘုရားခုနဘုရားပြစ်ထားကြားလိုက်သလားဖျားမကြားဘူးလေကိုယ်ကနားလည်းတော့ဘိုးကြီးပြေလို့တည်သွားတာတော့မြတ်စွာဘုရားတိလိုက်မတိဘူးဆိုတော့စွတ်ဆိုင်တဲ့သမာဓိဟာဘေးကအာယုန်နဲ့လုံးဝမရောတာကိုဆိုတာနော်အဲအောင်ပုထုဇဉ်သမာဓိကြီးတွေဆိုတက်တဲလေးကြီးတက်တဲလေးကြီးဗျာတက်တဲလေးကြီးတက်တဲလေးဒီအာယုန်ယူရင်ဟောအဲမှာဝင်ရောလိုက်ဟောအာယုန်ယူဒီအာယုန်ညဝင်ရောလိုက်တကယ်သမာဓိရှိရှိဆိုတာသာဝေယူရင်ဟောဟာနေမပြောရအောင်။ဟောဟာဝေယူရင်တရားနေမပြောရအောင်။ဓမ္မသမားကြီးခေါ်တာ။ဓမ္မပညာကိုချင်းချင်းပြည့်တဲ့ရှင်းမှန်တဲ့သွားလိုက်ခဲ့ကြရ။စိကံလိုက်နာတိလာကိုပြောတာ။သုဆိုင်ကံသမားကြီးကိုပြောတာ။ဒီအာယုံသုဆိုင်ရင်ဟောအာယုံဘယ်ပုံမဝင်စေရအောင်။သုဆက်ထားရအောင်။ရှိတာနဲ့အောင်ကြည့်ဆိုတာပညာကိုပြောတာ။ယုံရှိတယ်ရှိတဲ့အတိုင်းကြည့်နာရှိတယ်နာရှိတဲ့အတိုင်းကြည့်ရောရောနာရောအကြောင်းကြောင်းဖြစ်တယ်ခြေစည်းရပြတ်တယ်အရှိတဲ့ကြည့်ရောရောနာရောဖြစ်ပြီးရင်ပြတ်သွားတယ်ခြေတိုင်းကြည့်ပြတ်တိုင်းမြင်းစက်မြင်းစက်နစ်စက်နေတယ်အရှိတဲ့ကြည့်အလုံးလိုက်ဆန့်ကျင်ပဲလို့အမြဲတမ်းအာနာဆန်နေတယ်အရှိတဲ့ကြည့်အဲ့လိုလုံးနာပရမတ်တဝါရှိတဲ့အချင်းချို့တုံသက်ဆုံးဖြတ်တဲ့ဝိပဿနာပညာသူရှိတာကိုရှိရတယ်။အဲစိတ်ကံလိုက်နာစုစိုက်ကာရှိတာမြအောင်ကြည့်အချင်းချုပ်မှာခြင်းစရာဒိက္ခာသုံးပါးရှိဒိက္ခာသမတာခေါ်တာပဲသီလသမာဓိပညာပဲဒိက္ခာသုံးပါးဖြစ်ခြင်းညာကအများတကအာကိုရာကိုမှာဆွမ်းအားဖြင့်သက်္ကာသမဖြစ်ရင်အများရဲ့အာကိုရာလည်းဖြစ်သွားတယ်ညာအလိကိတာကုန်သွားတယ်ဓာတ်ကောင်းနေအများကြီးရသွားတယ်
အများတကအာကိုရာကိုမှာဆောင်းအားပြီအာကိုမှာလည်းဆောင်းအားလိုက်အမြင်မှလားဟဲ့ဒုက္ခတွေမင်းတို့ငါကြောက်လို့မြင်မှလို့လားဟဲ့ကိလေသာတွေမင်းတို့ငါကြောက်လို့မြင်မှလို့လားမင်းတို့ငါမကြောက်ဘူးကွာအစိုးရပေါ်မှာလွန်ပေါ်နေတယ်လွန်မောနေတယ်အားလေးပေါ်လာတယ်အကောင်းကြီးကမြင့်တင်နေတဲ့ရှိတဲ့အားလေးပေါ်လာတယ်အချင်းချင်းမှချင်းစရာသိက္ခာသုံးပါရှိသိက္ခာသုံးပါဖြစ်ခြင်းများကအများတကအာကိုရာကိုမှဆောင်းအပ်ပြီးကြီးလေလှလေအေးမြပေလူတွေမျက်တွေချစ်ကြ၏သိက္ခာပြည့်တဲ့ပုဂ္ဂိုလ်ကအာသိကြီးလေလှလေသိကြီးလေထဲပါလေသိကြီးလေခံရလေပဲသိကြီးလေချစ်တဲ့ရှိလေပဲငယ်သူကငယ်သူလည်းဒီတိုင်းပဲသိက္ခာတာပြီးသွားတော့ကိုင်းပေါက်စနာဖြစ်ပါစေ။ခုချင်မပါဘူးနော်။အမှန်တကယ်တည်းအမှန်တကယ်ပါလေမခံရတယ်။သိက္ခာရှိလို့ရှင်ကြီးကြီးငယ်ငယ်ရွယ်ရွယ်လတ်လတ်ဘယ်သူမှဆိုပဲတင်တယ်တဲ့ခံရတယ်ချက်ပါတယ်။ကြီးလေလတ်လေအေးမြပေလူတွေနတ်တွေချစ်ကြ၏။လူတွေလည်းချစ်ကြနတ်တွေလည်းချစ်ကြအားလုံးအားကိုကြအဲ့ဒီသိက္ခာသုံးပါဘုရားဆောင်းအားအနှစ်တော့ပြောတာပါဗျာသိက္ခာသုံးပါမြတ်တရားဆောင်းအားလူအနှစ်ဒုက္ခများနိုင်ကလားမပြောနဲ့အလုံးနိုင်ဒုက္ခကိုကြိုးကန်ရတဲ့ကိလေသာများနိုင်ကလားမမင်းနဲ့အလုံးနိုင်ပေါ့ဗျာဒါကြောင့်အဲ့လိုယဟန်ပြည့်နေယဟန်ပြည့်ရုံနဲ့ကိုရင်ဝဲနဲ့ကိုရင်ဝဲရုံနဲ့ဒီတရားလေးတွေစနစ်တရားလေးတွေကုသိုလ်လေးတွေရအောင်လည်းလုပ်ပေးချမှာဖြစ်မယ်ဗျ။အနစ်သာသာရှိတဲ့စာအားတွေရအောင်ကြပ်ဖို့လုပ်မယ်ဗျ။ယဟန်ဘုရားကလူသက်သွားနဲ့ကျင့်သုံးနေချမ်းတတ်ဖို့ကိုရင်ဘုရားကလူသက်သွားနဲ့ကျင့်သုံးနေချမ်းတတ်ဖို့စာအားတွေရအောင်ကိုရင်လုပ်မယ်ဗျ။ဆောင်သိက္ခာကြောင့်လားလူဟာတင့်တယ်တဲ့အရှင်အင်္ဂုလိမာလာအားလုံးကြားဘူးကြပါစေ။ကျောင်းသားဘုရား။ကျောင်းသားဘုရားကပညာတားချုံတော်ကျောင်းဆိုပင်ကိုညာနဲ့ကောင်းတယ်။ပြီးတော့ကျူစားတယ်ဆိုတာအတိတရားရှိတယ်။အိုးပညာသင်ဖို့လာတာပဲတတော်တော်ခိုင်းနေကြလို့ဒီလားကိုယ်အသိနဲ့ကိုကျဲအောင်မပေါ်လို့စားမှဒီလိုဒီမရှိတယ်သူကဟာစာသင်လို့လာတာပဲစာဖတ်ဖို့စာရင်းတော်ကဘာပြောကြရလို့ဒီလေဒါကွာကိုတည်ရမှာပေါ့တော့အဲ့လိုရအဲ့လိုအတိတ်တရားနဲ့ကျွန်းစားတော့ပညာတားချုံသွားတာပဲပညာချုံသွားတော့တုတ်တဲ့အရင်ရောက်တဲ့ចောင်းသားတွေထက်တော့စာလွန်သွားတော့တာတွေရတယ်လည်းများတက်တက်တက်လည်းများမမေ့ကိုယ်လုံးကျန်းချင်းကျောင်းလုံးမှာတော်စွတ်စင်စာရိတ္တဖက်ကဆောင်းတဲ့လက်လုံးသားမကြောက်ဘူးလေအကုန်စီကံလိုက်တာ။အိုးကြောက်လာတာစီကံလိုက်နေရမှာပေါ့။ဒါတော့ကိုယ်တည်ရမှာပေါ့။ကိုယ်အသိနဲ့ကိုယ်သိစားတယ်။အဲ့တော့ပညာနဲ့တာတော်စွတ်စင်စာရိတ္တနဲ့သိကောင်းဆိုတော့ဆရာကြီးကအဲ့ဒါသဘောကျလုံးလို့ဒီကဘောမခဆရာကြီးကသူရေချောင်းရေးတာရဲ့တကြောင်လုံးဟာတော်ဆုံးတို့တကြောင်လို့ရအလန်းတကွန်းกว่าတို့တကြောင်လုံးမှာအတော်ဆုံးအချွန်ဆုံးအလန်းတကွန်းกว่าကျောင်းရဲ့အောင်လန်းကြီးกว่าဆိုပြီးတော့သူကလူရေချောင်းရေးလိုက်မကဘူးအစွားလေးရပါသေးတယ်တော်တယ်กว่าတကြောင်လုံးမှာတော်ဆုံးပါအဲ့လိုလူရေချောင်းရေးလိုက်တော့အဲရောက်တဲ့ကျောင်းသားကြီးကဘယ်ခံနိုင်မလဲဗျာသူတို့ဆင်းနေဖြစ်နေတာဟိုရငါတို့လိုအရင်ရောက်တဲ့ကျောင်းသားကြီးလူရွေးချင်မရွေးပဲနဲ့နောက်မှရောက်တဲ့သူရဲ့နာမည်ရင်းကအင်္ဂုလိမာလာရဲ့နာမည်ရင်းကအာဟိန်တကာလေဘယ်သူ့ကောင်မှမရှင်းရှင်းတတ်တဲ့ကြောင့်အာဟိန်တကာလေနာမည်တန်တာလေနာမည်ပေးချတာလေနောက်မှရောက်တဲ့အရင်တကားကိုလူရည်ရင်ရေးတယ်အဲ့ဒါမတရားဘူးဒုစရာကြီးမျက်နှာလိုက်တဲ့အတရားဘူးဖြစ်နေဆိုတာရအမှန်ပြရမှာ
啊，多嘞，哎呦，多空空，多啥没挂，多嘞，多嘞，高嘞，啊，多嘞，多多多嘞，包括什么呀没嘞？ตุเลยเวดอองกองก็ชูซะเปียได้มั้ยนี่แล้วก็หูยะอนาลุสิทธิ์ที่ผิดก่อนเนาะเสียจริงเนี่ยกวยอ๋องกงไตจาแล้วล่ะเปียต้องแค่คว่ไปแล้วกงไตถ่ากงไตถ่าก็เลยโลกมาอฉิซุงปกโกเนี่ยถีบิแล้วกงไตเนี่ยปุ๊บแล้วม้งเลยเลยสุบิแล้วตัวแจกไก่ไปแล้วกงไตถ่าโหยะอ้ายแต่กันเนี่ยเสียก็รออยู่โดยตัวเนี่ยเป็นชั้นตาสระนูเนี่ยยุติไม่ใช่ยุติชาเปล่าไปแล้วกงไตเลยล่ะพ่อเนี่ยเสียจะไม่ยอมมาอยู่อ่ะก็เพียงแต่มาว่าไม่หนัวแล้วกูก็ตองช่วยซะซะนะมาป่ะตูก็ตองช่วยซะซะนะมาน่าจะคอยเอาไว้ที่จะไม่เปล่าเสียอีกอ้างจะก็ท่านสอนเนาะตัวတော်တော့ကိုကျင့်စာလေးကြောင့်ကောင်းဘူးပဲနဲ့ညနေဒါမျိုးလေးချောက်အဖြစ်နေပါဘူးကွာမင်းကလည်းမတရားကြည့်လို့ရွှေရွှေရတာပါကွာတော်ပါလေတော်စွမ်းပါနောက်တစ်ပတ်ဝင်လာပြန်ပြီဒီတိုင်းပဲပြောတယ်ဆရာကြီးအဲ့ဒါကကျင့်စာလေးတောင်ကောင်းဘူးနော်ကျောင်းစစ်ကနေမလိုက်တော့ဘူးပါညာလေအဲ့လိုဂုံးတိုက်တာသုံးဖွဲ့ဂုံးတိုက်တော့เสียอีอ่ะเออตรุบอกอย่างละ3ตัวละ4ตันตะตันนี่ขึ้นนี่เลยงาตะเปอ้าอินสกาละพุ่งนี่พี่มันนี่พี่ที่ตู่เลย3ตาตองกงไตตองแน่ล่ะรุ่นน่ะพ่อเปียแน่ปันเนี่ยတော့แน่ล่ะรุ่นน่ะพ่อเปียอ้าหุบพี่หุบพี่งาตะเปอ้าอินตะกาหุบพี่တွေးလေစိတ်ဆိုးလေတွေးလေစိတ်ဆိုးလေတွေးလေစိတ်ဆိုးလေဟောမောစစ်စီရမှာလည်းပတိမရတော့ဘူးဒီခါလေစိတ်တွေဆိုးလာလောက်ဒီစိတ်ဆိုးလဲဆိုတော့တပ်ပြီးချင်တော့ဒီစိတ်ဆိုးလာတယ်နော်ဆရာစိတ်တွေကြောက်ပေါ်တာဗျာဆရာစိတ်တွေကုန်တော့ခုနော်အခြေဆုံးသွားကြည့်တော့ခံနိုင်တော့ပြီဗျာကိုယ်လည်းမဟုတ်ပဲဟောမဟုတ်လည်းစဉ်းလင်းစီစီပဲနဲ့ရဟန်းစီချုံနေတာအဲ့ဒါနဲ့အင်းဒီကောင်းလေးငါကိုယ်တန်တက်လို့လည်းပဲတော်တယ်မတော်ကြောင်းကောင်းချမကောက်ပရိယာတမျိုးနဲ့ငါပြောမယ်တော်တော်စသူ့ကိုလူရေးချင်ရေးထားတာသူ့ကိုပရိယာနဲ့ပြောမယ်ငါတပည့်ရလူတစ်ထောင်ပြီးအောင်တတ်ပါကွယ်လူတယောက်ပြည်ရင်ရေစုံတတိတစ္ဆာတက်မှာကွယ်လူဆယ်ယောက်ဆိုရေစုံတတိဆယ်စာတက်မှာကွယ်လူတရားဆိုရေစုံတတိအစာတရားတက်မှာကွယ်လူတစ်ထောင်ဆိုတော့ငါတပဲကွာရေစုံတတိအစာတစ်ထောင်ပေါ့ဘယ်သူနည်းပြန်ပြန်ငါတပဲလောကမှာသာဆုံးဖြစ်ဖြစ်အဲ့လိုမှာသူ့ကိုပရိယာနဲ့ပြောမယ်အဲ့ဒီခါသူကမဆွာနာတောင်းပြီးတော့သူကျတတ်ကြလိမ့်မယ်လူတွေကိုတတ်လိမ့်မယ်အတ္တခံရတဲ့လူတွေကမခံမရနိုင်ဖြစ်တော့ဓမ္မဘောအတ္တခံရတဲ့လူတွေနဲ့ဆက်ဆက်တဲ့သက်ဆိုင်တဲ့ပုဂ္ဂိုလ်တွေကမခံမရနိုင်ဖြစ်တော့ဒီကောင်းလေးကိုဝိုင်းတတ်ကြလိမ့်မယ်အဲ့ဒီခါဒီကောင်းလေးသိလိမ့်မယ်ဆရာစိတ်မဟုတ်တော့ဘောရခိလေသာစိတ်တည်းခိလေသာစိတ်ဟောမဟုတ်စစ်စစ်ဘုရားရှင်မပြေတော့ဘူးရကိုယ်တော်ကတော့အတည်ပြုလိုက်ကြတယ်ဒါကိုဒုညာရေးလောကမှာအယူဆိုးတဲ့အခြေချအယူဆိုးတဲ့အရာကြီးပေါ့ဗျာဟုတ်မဟုတ်တော့စစ်စစ်ကိုကောင်းသေးတာပေါ့ဒုညာပြောတဲ့ရှောင်းရုံတာပေါ့ပညာရောမောင်းကြတာလားဗျာဟာလည်းအာရုံစကခေါ်လိုက်တယ်ဗျာမတော်ရဲ့လာပါတာပါပြီဆရာဘယ်လိုဘယ်လိုကြားနေပွားမင်းဟုတ်ရလားအဲ့ဒါတခေါမှမပြီးဘူးနော်အမေပဲနဲ့သူဆုံးဖြတ်ပြီးတော့ဟုတ်အတည်ပြုဆုံးဖြတ်ထားတယ်ငါတပည့်ကိုချီးမြှောက်ရအောင်လို့ကွာငါတပည့်ကတကြောင်မှာလူရည်ချင်ဆိုတော့ဆရာကကျောင်းလူရည်ချင်နဲ့အားမရသေးဘူးလောကလူရည်ချင်ဖြစ်စေချင်တာကွယ်လောကမှာအသာဆုံးအချွန်ဖြစ်စေချင်တာဒါကြောင့်ငါတပည့်ကလူထောင်ပြီးအောင်တတ်ပါပဲ
တို့ကြောင့်ဆိုရေဇွန်တတရေဇွန်တတအစတထောင်ပြပါပါတော့ကလုံးပဲတည်းပြန်ပြန်ပါငါတကယ်ဆုံးဆုံးပြသွားလို့မှာပါအဲဒီတကလည်းအေးရှိရှိလေးနားထောင်နေတာဆိုတော့ဆရာရဲ့ဆံမျိုးတော့ဘလို့ပြရနေတယ်ကျွန်တော်ကမဲအာရင်တကပါဘယ်သူမှမငင်းစေပါဘူးဒါတော့မခိုင်းပါလေဆရာရဲ့ဒီပြန်ခိုင်းပါဒုသက်တော့မခိုင်းပါလေဆရာရဲ့မြင့်ရှာသေးတယ်ဗျာမြင့်တာကိုဆရာကြီးကသူ့အာနာရှင်နဲ့ဆိုပြီးတော့ကျမင်းကသူ့တာနားမထောင်ဘူးကွာဒီနေ့တောင်းအပ်တယ်အချက်ကတော့ဒါဗျာဒီတော့မှအဲ့ဒီကောင်လေသူ့ရဲ့လူရဲ့ရှင်ကုံလေးကိုကြွတန်းနေပုံပေါက်ပါတယ်ဗျာဒီနေ့ဆရာကြီးသူပြောတာဟုတ်ပါလိမ့်မယ်သူပြောတာနားထောင်လိုက်တာပဲကောင်းပါလိမ့်ကောင်းပါလိမ့်ဆရာကြီးကျွန်တော်တို့တရားပြီးအောင်စပ်ပါမယ်အကြောင်းအရာကြီးတကယ်ကဘာမှမဟုတ်တဲ့အကြောင်းအရာလေ။ဘာမှသက်ခံရလူတွေမရှိမဆန်းသေးကုန်လားအဲ့ဒါအဆုံးလုပ်နေလာတာဗျာ။အကြောင်းအရာလေးကသိချင်ဘာမှလည်းမဟုတ်ဘူးဗျာ။ဒီအိတ်တာမရှိတာတွေဝင်ရှုပ်တာပဲဗျာ။ပညာရေးလောကကိုမှောင်တော့လို့ပြလိုက်တာဗျာ။အမှောင်ကျတော့လို့လည်းတာ။အဲ့ဒါနဲ့ဆရာကြီးကလည်းနဲ့ထထုတ်ပေးတာဗျာ။ဒီမဲ့ပါတန်လေဒီမကွာလားဒီမကွာတာအဲ့ဒါနဲ့တကွာကောင်းပါပြီဆရာယူသတ်တော့ယူတဲ့မှာရှင်းသတ်လို့ပဲတော်တော့မယ်တော်တယ်ဆိုသတ်တော့ကိုလိုတော့ပေါ့ဗျာမိုက်တယ်ဆိုတာလေပါတပြားဆရာကြီးကိုယ်တိုင်ကတော့ရှိရနေမိုက်နေသေးတာပဲမာတော့မိုက်လိုက်မှာပေါ့လည်းနဲ့တော်တယ်တော်တယ်သာသမီလို့အကုန်သတ်ညာပိုင်းကြတော့ပြိုတဲ့တော့မဝင်ရဘူးတော့ရတယ်သွားတယ်သူမှာဆိုင်းစတရားနှစ်ချက်ပါတယ်အဝဇင်ဆိုင်းနှစ်ချက်ပါတယ်အာတိကောင်းလာတယ်သူ့လက်ထဲရောက်ပိုင်းဘာသူမှလုံးရောလို့မရတော့အဲ့ဒါတစ်ချက်အာတိကောင်းလာအာတိကောင်းအာဖစ်တန်တို့လည်းဆဲရသွားပြီတို့ကလည်းဆဲဖမ်းပြီပြီဆိုရင်ဘလုံးမလောင်းရုံတော့ပြန်နိုင်တော့တေဘုဇတေဘုဇပြင်တော့နောက်တစ်ချက်ကတိတ်ညံလာတယ်ဗျာသူလိုက်ပြီဆိုရင်ဘသူပဲညံညံပြေးပြေးမလွတ်နိုင်ဘူးတယ်ဗျာပြီးတော့လိုက်တာလေတော့တဲ့မှာသူကဆာလောင်တဲ့အခါကျတော့သားတော်ဒိဋ္ဌာန်လေးပေါ့လိုက်ဖမ်းတာဒီတဲ့အလိုပဲအလွတ်လိုက်ဖမ်းတာဘယ်တော့မှလောင်းပြီးတော့မရမိသားကြီးပဲအဲ့ဒါကိုမိနေဖုတ်ကင်နေစားတာရတော့တယ်မှာအဲ့လိုအကောင်းလာတဲ့တကြောင်မြန်လာတဲ့တကြောင်ဆိုတော့ကုလထဲရောက်သူတွေရတော့တရားမှလွတ်ပါပြီညတော့ရွာတူဝင်နေဗျာရွာတကားကြီးပိတ်ထားဒုက္ခပိတ်ထားတယ်ခြေတော်နေဆောင်ကံဖွင့်လိုက်ပွန့်ပါလေတဲ့ဗျာအိမ်ထဲဝင်တော့အိမ်တကားကြီးပိတ်ထားတယ်ဗျာတော့ခတ်ထားတယ်ခြေတော့နဲ့ဆောင်ကံဖွင့်လိုက်ပွင့်လာတယ်ခြေဗျာပွင့်တော့တွေ့တဲ့ညလူကုန်တတ်ပဲခြေဗျာသူ့ရဲ့အချိုးပြေးကြီးကလည်းအာဟုတုချိုးပြေးသူဖြစ်လို့လာပေါ်ဗျာပြီးတော့သူကတထောင်ပြီးပေါ်တော့မဆက်ပြောတော့ဘူးလေသူကတော့အဲ့ဒါနဲ့တစားတစားတန်လိုက်တာအဲ့ဒီကလေးကများလာတော့မမမိတော့ဘူးတဲ့မမမိတော့ဘူးသူကအဲ့ဒီကလေးကြီးကများလာတော့မမိအောင်ဆိုတော့လက်နှိုးလေးဖြတ်ဒီတယောက်တက်လက်နှိုးတစ်ချောင်းဖြတ်ဒီတယောက်တက်လက်နှိုးတစ်ချောင်းဖြတ်အဲ့ဒီလက်နှိုးတွေကိုဂျိုနီပေါ့ဒီပြမတနည်းအားမှာတင်ထားလိုက်တယ်တပင်တော့စသည်မဆက်ထားလိုက်တယ်ကြည့်ကံစားတဲ့တတ္တဝါကြီးအတိုင်းမင်းတော့လှမ်းချီစားဘယ်မှမမီးပြန်တော့နောက်တော့မထူတော့ပါဘွာဆိုပြီးပေါ့ပေါ့ဒီကျောင်းရဲ့ပေါ့ဒီလေဝဲမှာဝတ်ထားလိုက်တော့တယ်လက်ထောပန်းကုန်းကြီးဝတ်ထားလျော့အင်္ဂုလိမာလာတွန်ပါလာဗျာအင်္ဂုလိမာလာအဖေမေပေးတဲ့နာမည်မဟုတ်ဘူးဗျာအဖေမေပေးတာအရင်တကားဗျာသူရဲ့အကုသိုလ်လောက်ကနေသူနာမည်ပေးလိုက်ချင်တယ်အဲ့ဒါနဲ့ချုံပြောလိုက်တော့996ရောက်တောင်တန်းပြီးသွားပါပြီတဲ့ဗျာ
ပန်းနာရောက်တော့မတယောက်ပဲလို့တော့လေသူရနောက်ဆုံးနေရောက်ပါပြီဗျာနောက်ဆုံးနေရောက်တော့သူပြောနေတယ်ဗျာသူဆရာမကြီးကလိန်ပြောလိုက်တော့သူကဩမှန်နေတာဆရာမကြီးကများပြောလိုက်တာဆရာမကြီးရဲ့ရွေးချယ်အတိုင်းဖြစ်သွားပြီလေစက္ကန့်တည်းကဒီကောင်လေးကိုပြန်စမ်းနိုင်မယ်ဆိုရွေးချယ်နေခွာခိုင်းတာဒါတော့ဘယ်မှလည်းမကြရပါဘူးအနာတော်ကရဲ့သူအမေကလည်းစရင်ချားတယ်ဗျအာရတကာကိုတွေ့တဲ့နေရာမှာဖန်သက်စီဆိုတော့ပတိတိပေါ်ဒရာမင်းကြီးကတန်ပြတယ်မှာချိန်ရတာတဲ့အမေကအဲ့ဒီစရင်ချားတော့အဲမဖြစ်ဘူးမှာသာတော့တတ်ခါတော့မှာတော်တော်တယောက်ထဲသွားမတွေ့ပါဘူးတော်တယ်မှာအဲ့အော်ပြီးတော့ပြောနေတယ်ပါရဲ့အပန်းကရရသက္ကာတော်မှာလောအောင်ပြီလောအောင်ပြီအမေကိုသက်ရနေအမေကိုတွေ့ရနေအမေလည်းသက်မှာပါဗျာအမေသာသက်လည်းတော့ကာယထိုက်တော်တော်မှာဒုက္ခအကြီးကြီးရောက်တော့ဆက်ပေါ်တော်တော်မတွေ့ပါဘူးရကျားမှာဖခင်ကဝင်လိုက်တာဗျာဖခင်ကတော်ဝါကြွလာတယ်ဗျာသူကတော်ထဲစောင့်နေတယ်ဒီနေ့တယောက်ထဲလို့တော့တာတယောက်ထဲလို့တော့တာဆင်းကပန်းနဲ့ရောက်တော့ပါဘုရားရှင်ဘောဝိရသတ်မြင်တော့အာမယန်ကြီးတော်လာနေတဲ့ကြွားရတဲ့လည်းတော့တယ်ဘုရားလည်းမပြဘူးငါဖမ်းဖို့လာတာနဲ့တူရဲ့ဟမ်မဖြစ်ဘူးငါကဥောင်းလိုက်မှဖြစ်ပဲဆိုဘုရားကတော့လိုက်တော်လာပြတတ်လို့လိုက်တာယန်ကြီးရပ်ပါရပ်ပါရပ်ပါဆိုတင်လိုက်တာပဲမိမလဲဗျာဖေရလိုက်တော့နောက်ဆုံးကြတော့ဖေရကကြည့်အောင်လုပ်ပြလိုက်ပါလေဗျာကြည့်အောင်လုပ်ပြလဲတော့တရားစကားများပင်ကြပါလေဗျာတရားစကားပင်ကြလိုက်တော့မှမန်ထောင်ကြည့်လိုက်လို့ပေါ့အမလေးမှလောက်တာကုန်မကုန်ပါဘောလားဖေရရှင်အမိန်တော်မင်းကွာမရှင်းမရှင်းချောက်တော့လောက်တာမင်းပညာသင်နေတယ်လို့ပါပညာအလေးအောင်နေဖြန့်ပြီးတော့ကြည့်ရပါသေးဘူးကိုယ့်ကိုယ်ပေါင်းတဲ့စက်စိတ်ပြီးတော့မှတင်လာချောင်းလို့နေတာကွာကိုယ်အချောတန်းရောက်ကျင်တာနဲ့ကိုယ်အဆင်းမြင့်နေတာနဲ့သူများတဲ့တရားအောင်တတ်တယ်ဆိုမင်းစဉ်းစားလားတရားတွေအလုံးလားလမ်းမှန်တယ်လို့လားစဉ်းစားကြအဲ့လိုမင်းကြားလိုက်တော့မှအမှန်လေးကြီးပေါ်လာလိုက်ရအာဟုတ်သားဒီမှာလူတိုင်းပဲပုံနေခြေတော်လက်လွန်လေးဖြစ်ကုန်ပြီ။မြတ်စွာဘုရားကြီးတော်မှာပါပြီဖေ။လက်နဲ့တည်းချလက်နဲ့တည်းလွန်ပြေလက်မျိုးပန်းပုံးကြီးလွန်ပြေဘုရားရှိတူထောက်ဆရာဖြစ်တော်တော်လားဗျာ။မအားကုသအများလုံးအားကြီးတယ်။လောကြောင့်ဘုရားနဲ့ဖြည့်ရှင်းနေတော့ကိုယ်ပါလည်းမဟုတ်ပြည်လည်းမလည်းမဟုတ်ဘူး။ရဟန်းဘုရားဆိုတာကုသရဲ့ပြုပေါ်ခြင်းကများတဲ့ကြောင့်ကုသိုလ်ရခြင်းနဲ့များမယ်ဒီတော့မှဒီအကုသိုလ်တွေမှာနိုင်ပါယဟန်ပြုခြင်းနဲ့ဆန္ဒတွေပြင်းပြတော့ဘုရားရှင်ကယဟန်အဖြစ်တောင်းတာဗျာဘုရားလည်းအေဘိကုခေါ်ပြီးတော့ယဟန်ပြုပေးတာဗျာအေဘိကုခေါ်တဲ့ဆရာကဟိုးဒီဘဝကိုပြန်တော့ကဘဝတစ်ခုခုမှာသီလရှိတဲ့ယဟန်အားပရိခေယ၈ပါးရှုခဲ့ဘူးတာလေဗျာအဲ့ဒီကံပါမှာရှိတယ်အဲ့ဒီကမှာပါပဲနဲ့အေးဘိကုမခေါ်နိုင်ဘူးရ။အေးဘိကုခေါ်ပြီးတော့ရဟန်းပြုပလဲတာ။အာအင်္ဂုလိမာလာဆိုရက်လူမိုက်ကြီးတယောက်။အင်္ဂုလိမာလာဘုရားကလာရမဟုတ်ရဲ့လာလို့တော့ထင်ရတော့ခါးလေးပုံပြောင်းသွားတာနော်။အေးဘိကုလို့ခေါ်လိုက်တာနဲ့ခေါင်းကစပင်းနဲ့ဒီခါလေးရိပ်ပြီးတက်ဖြစ်သွားတယ်။ကရုံတုံးပြီးသားဘာတိမဆန်ချမပေးရ။သင်္ကန်းတပိတ်ကြီးဒီခါလဲဝတ်ပြီးသားသင်္ကန်းတင်္ကန်းလဲဝတ်ပြီးသားတပိတ်လဲလွဲနေပြီးသားခါကသင်္ကန်းလဲဝတ်ပြီးသားဧကတိလဲရံပြီးသားယုံပြီးသားတပိတ်လဲလွဲပြီးသားသက်တော်80ဝါတော်60ရမထေမြတ်ကြီးတပါးကြည်ရတယ်လို့ပဲဟာတည်ငြိမ်ရင်ကြက်လိုက်တာခံရလိုက်တာလူတသမားကြီးပါလားပြောတော်ယုံစရာမရှိဘူးတဲ့ဒိက္ခာဒိက္ခာချက်ချင်းတိတ်ခါတည်သွားတာတိတ်ခါဆောင်အောင်ပါအရင်ပြောတဲ့လူရင်းကုန်းဆောင်ပြေးနေရတယ်
တွေ့ရလူတွေကောင်းဆောင်သနေရတဲ့ထိလန့်ဆရာကြီးတွေကျောက်ဆရာကြီးတွေမျိုးရုံဖန်အမျိုးမျိုးဖန်ပြီးခဲ့တာအခုတော့ကြီးမျိုးဆရာကြီးရှစ်ဆရာကြီးအဖိုးဆရာကြီးဖြစ်လာတယ်ဗျာဆရာဘဝရောက်တော့အဖေကလည်းကိုရင်ဆိုင်ရတယ်ဗျာတခုကပါလဲဆိုတော့လုံးထဲမှာဆောင်းခါတယ်ဆောင်းလောင်းတို့တော့မရှိဘူးဗျာနာမည်ဆိုရရှိနေတယ်အဲ့လိုထုတ်ထုတ်ပြောရတာဟုတ်ကတော့ဟုတ်ကတော့တို့စီမတက်ခရာဟုတ်ကတော့ပေါ့တချို့ကလည်းအဲအင်္ဂုလိမာလာနင်လူဝဲကြောင့်သာဆိုရင်ကွာဒီနေရာတွေမှုန်မှုန်ညံ့ညက်ချိန်မောတော့ငါတက်ပြလိုက်မှာနင်သင်္ကန်းရောက်တော့သင်္ကန်းကြောင့်သင်္ကန်းကြောင့်ယဟန်ဘဝကြောင့်သာတော့နင်ကတော့အစ်ချမ်းသာပဲဖြစ်တာနင်ကတော့အယံမုန်းတယ်ကွာအဲ့လိုလာတယ်ဗျာတို့ရဲ့ဆံကကြွားတာတွေ့ခွင့်ကိုမပေးရပါဘူးဒီကဥစ္စာပြေးကြရတာအင်းဒီလိုလေအင်းတဲ့ဝိုင်းပြေးလို့လေဥစ္စာပြေးဆွမ်းလုံးဝလောင်းရလို့မရှိပါဘူးဗျဆွမ်းမဖုံးပေးရရှာဘူးဆွမ်းမပြေးစမရှာတရားလုံးအပြည့်ပြည့်နဲ့လုံးနိုင်လို့မရှိပဲဖြစ်နေတယ်အဲ့တော့ကိုရှင်ရဲ့ပြန်မနဲ့ခဲခဲကတကူနောက်တစ်ခါဆင်းရှင်ရတာဆရာအားထုတ်လို့မရတာဆရာသမားတင်ပေးတဲ့ကမ္မထာန်လို့ကိုအားထုတ်မှုစိတ်ညာသွားမျက်စိကိုဖိတ်လိုက်တယ်။မျက်စိဖိတ်လိုက်တာနဲ့ရုပ်ရှင်ကားရက်ပြီးတော့ပြန်ပြလို့ဒီလိုပေါ်ရ။သူတော်တဲ့လူစားခဲ့တဲ့အမှုရည်ခါတဲ့အာယုံတဲ့ပေါ်လာလို့တာဗျာ။ဒီရဲ့ရဲ့စံရဲ့ရဲ့ကြီးကြီးကဲပါယူပါတစားစားကြီး။ကြောက်ဆရာကြီးတွေခါတဲ့ပေါ်လာတော့စိတ်ကအာတင်းနဲ့တွေးရမတင်းနဲ့ဘူးတွေးလိုက်ပြီးတော့ထားထားပြေးရတယ်ဗျာ။အယံစီစီရနေကြတယ်ဒီကတရားမှမထားလို့မရှိမလဲပြန်ပြီ။လာပြန်ပြီ။သိရရဲ့တန်ရဲ့ကြီးလာပြန်ပြီ။ကျောက်ဆရာကြီးလည်းလမ်းလည်လာ။အဲ့ဒီစိတ်ဆင်းရဲမှုကတမျိုးရတယ်။ခဲခဲနှစ်ခုရင်ဆင်ရတယ်။ဘယ်သူမပြုတ်မိမိမှုပါရ။သူများလုပ်တာမဟုတ်ပါဘူး။ကိုယ့်အကုသိုလ်နဲ့ကိုယ်ခံနေရတာပါ။အဲ့ဒါနဲ့ဟိုးလောင်းသူရှိရှိမရှိဆုံးအခါရမှာပဲလေ။ဆွဲရှိရှိဆုံးခံပါလေ။တဲ့အိမ်မှာကြော်ခွေရပြင်းပြင်းလျှောက်ပြီးတော့ဆန်းပါတယ်။အိမ်တိန်ရောက်တော့အိမ်ရှိရောက်တော့အမျိုးသမီးတူရဲ့ကဲပါယူပါသစားစား။အော်ဟေးမူကြီးနေတဲ့အတန်ကိုကြားရပါတယ်ဗျ။အဲ့ဒါကိုသူကမေးကြည့်တယ်။တနာလုံးလို့မေးတာပါ။တနာလိုက်တာတနာလိုက်တာသူစိတ်ချမှာ။ဘယင်းကတွေးကြတယ်ကိုခုံရှောက်တတ်တယ်လို့ကတော့တနာလိုက်တာ။ဘာဖြစ်နေလဲတော့မေးကြည့်လိုက်တော့တောင်းမဖွားနိုင်လို့ဒုက္ခအကြီးကျယ်ရောက်နေပါတယ်ဆရာသူစိတ်ကသနာလွန်းတော့ဟာဒီမျိုးတပည့်ဒုက္ခလောဘငါမှတာဝန်အရှိဆုံးငါမှတာဝန်အရှိဆုံးတရားရောက်ကမေးရင်ဘုကိုရောနေပါဆိုင်လို့ဒီကိုပြောသမီးနဲ့ဆိုင်တယ်ဆိုင်တယ်ဒုက္ခရောက်သူအလုံးတွေမျိုးသမီးတွေမကားဘူးမေးသူမဆိုဆိုင်တယ်ဒုက္ခရောက်သူအလုံးဒုက္ခလောဘကျုံမှတာဝန်ရှိတယ်ဒုက္ခတင်ရမှာကရုဏာတရားတွေကတအားကောင်းနေပြီဗျ။မေတ္တာတရားတွေကတအားကောင်းနေပြီဗျဒီမှာ။အမဲကနေအဖြူပဲပြောင်းလာတာလေ။သာသနာကြောင့်မလို့သိခါရောသူ့ကိုအခက်ဆက်ဖေးတာဗျ။လူတွေကခုနပြောတဲ့စကားလိုပေါ့။ကိုရောသင်္ကန်းဝတ်တာလို့သာနော်။သိကိုရောသင်္ကန်းဝတ်တာလို့သာ။အရင်ကများလူဝဲကြောင့်နေတဲ့အခုတူဝဲချုပ်ကိုတူတူကကိုယ်တော့ကိုမုံမုံညံ့ညံ့ပျက်စီးအောင်ပျက်စီးပါလေမနော်အဲ့လိုလူတွေအများကြီးရကြာကြာခံမှာမဟုတ်ဘူးဗျာတင်းရမှာဗျာသိခါကြမလို့သိခါကြောင့်ရှိန်ပြီးတော့နေကြတာဗျာအဲ့ဒါနဲ့ဒီမျိုးသမီးဒုက္ခရောက်လို့ဘုံငါမှဒုက္ခရောက်နေကြမျိုးသမီးဒုက္ခလို့ဘုံငါမှတာဝန်ရှိဆုံးတော်တော်ဘာမှမလုပ်တဲ့ကြောင်ပြန်နေနေကြဖះရှိဖះချိုင်းသွားသူအကြောင်းသူအကြောင်းလျှောက်ပြဘုရားကကဲဒါဖြင့်လေကွာသစ္စာပြုပြီးတော့မေတ္တာလွှမ်းခြုံပေးချေကွာမေတ္တာပို့ချေလို့ရိုးရိုးမပြောဘူးနော်သစ္စာလွှမ်းခြုံပြီးတော့မေတ္တာပို့ဆိုပေးချေမမအမရှိတော့ဘူးပါမဟာဖြစ်တဲ့နေ့ကစလို့ဘုရားရှင်ကတော့ဖြစ်ဆိုတာသူအပြည့်စကားတခုလုံးပြောလို့ဖြစ်တဲ့အဖြစ်ကယဟန်ဖြစ်တာကိုပြောတာပါဗျာ။သ
ူဖြစ်ခဲ့တဲ့လူဘဝကသူများနှိစက်ကြောင့်ဖြစ်တဲ့ဖြစ်ခဲ့ခြင်းသာဖြစ်တဲ့အတွက်စကားတကူမလုံးလောက်ဘူးလေဖြစ်တဲ့နေကစသဖြားရှင်အနေနဲ့ရတော့အရန်ဖြစ်တာကိုပြောတာဒါမဲ့အင်္ဂုလိမာလာကတော့လူဖြစ်တဲ့နေကပြုပွားတဲ့နေကတော့သူကတွက်လိုက်တာအာဖြစ်တဲ့နေကစဘယ်သူ့ဘဝမှာမတတ်ဘူးဒါမှမဲ့ဤမန္တရားကြောင့်တင်းမျိုးသမီးဆင်းရဲလွတ်ပါစေချမ်းသာပါစေအဲ့လိုသစ္စာနဲ့မေတ္တာပေါင်းပေးစေကွာမဆောဗျာဒီလိုဒီစေစားမဆွေရပါဘူးဗျာမဆွေရပါဘူးဗျာသူကနေရနေတယ်ဟောမှာရုပ်ရှင်ကကြည့်နေရသလိုမျက်စိမေးလိုက်တာနဲ့တွေးရဲတန်ရဲရာတင်းတင်လာတော့အရင်စိတ်ဆင်းရဲနေတဲ့အချိန်လေသူ့ကိုပြန်ပြန်ဆွဆွနေတာဟောပြီးတော့အမိုက်ကောင်ကြီးပါဗျာလူရဲ့အများကြီးတတ်ခဲ့ပါတယ်ဗျာဒီလိုမဆွေရပါဘူးခင်ဗျာဟဲ့ဖြစ်တယ်ဆိုတာဒီမှာလူဖြစ်တာပြောတာမဟုတ်ဘူးရဲ့ယဟန်ဖြစ်တာပြောတာသင်ကလူဘဝရောက်တဲ့ဖြစ်ခြင်းကတရားမဝင်ဘူးရဲ့စကားတကူမလုံးလောက်ဘူးရဲ့သူများကြီးဆင်းရဲကြောင်းသာဖြစ်တယ်ရဲ့ဒီမှာပြောတဲ့ဖြစ်တာယဟန်ဖြစ်တာကိုပြောတာမင်းယဟန်ဖြစ်ပြီဘာလို့တတ်တယ်လဲပြောကြတယ်အာတတ်ခြင်းနဲ့စေလုံးဝမရှိတော့ပါဘူးဗျာအလုံးစနာပါလေဗျာအလုံးကိုမချထားပါလေဗျာအေးအဲ့ဒါမှမေးဖို့ရဲ့ကဲတန်တရားခင်အောင်စကလုံးလေးဖြည့်လိုက်ကွာကာလကံတချက်ကလေးဖြည့်လိုက်ကွာဟာမင်းရတဲ့ယဟန်ဖြစ်တဲ့နေပါစားလို့ဖြစ်စေစကားလေးရှိကနေဟာဟာမင်းရတဲ့ယဟန်ဓာတိချက်တဲ့ဖြစ်တဲ့နေပါစားလို့ဒေဇရတဲ့စိတ်နဲ့ဘသူကမှမတက်ဘူးကိုယမန်စကားကြောင့်တရားဆင်းရဲလို့ချမ်းသာပါစေအမှန်တော့ဤပေးနေတာတော့ဘုရားဘာသာဝင်တွေသာသနာနဲ့တွေ့တဲ့သူတွေနှီးပေးနေတာမှန်ပါတော့တကယ်လို့သစ္စာပြုခြင်းငါးပါးဒီလဆောက်တည်ပိသအရှင်သင်ဖြစ်ရင်တန်ဆောက်တောင်းပြီးသစ္စာပြုလိုက်ဆောက်တည်ပိသအရှင်သင်မဖြစ်ရင်ချက်ချင်းတဆောက်တည်လိုက်ဆောက်တည်လိုက်ရင်ချက်ချင်းအမြင့်မြတ်တဲ့လူဖြစ်သွားတယ်အာမြင့်မြတ်တဲ့လူဖြစ်တဲ့အချိန်မှစဘူးမှမစဘူးသစ္စာပြုလို့ရတယ်မြင့်မြတ်တဲ့ငါးပါးဒီလလုံသွားရင်မြင့်မြတ်တဲ့လူဖြစ်သွားတယ်ဟုတ်ပါလေဟောလုံးသက်တာကြမင်းမမဆိုင်အခုသက်သက်အခုရမ်းချေပြီမင်းမြင့်တဲ့ရမ်းဖြစ်နေပြီအဲ့ဒါအမှန်ပဲအဲ့ဒီကြံတိစပြုဆိုတော့သင်ပြလိုက်တော့တော်တယ်အစိုးရပြီဗျာရပြီဗျာအဲ့ဒီအိမ်ကိုတန်းသွားဘယ်ငါလူကြတဲ့သူ့အမြင်တော့တော်ကြောက်တာဘောဒါပေမဲ့ဟောမှာကခဲခဲရရင်ဆိုင်နေရတော့ခဲခဲကိုဖြည့်တော့ဖြည့်စင်မြင်နိုင်တယ်လို့သိရတော့လက်ခံပါတယ်ဗျာသရင်ပေါ်လိုက်ပါတယ်အရှင်ဂုလိမာလာရောက်နေပါတယ်ခုတကြီးကြီးဩနေတဲ့အမျိုးသမီးဒုက္ခတော့အကူကြီးပေးမလို့ပါသစ္စာနဲ့မေတ္တာပေါင်းဆက်ပေးမလို့ပါဆောင်ရွက်ပေးကြပါစေတ္တဇူရီလည်းဆောင်ရွက်ပေးကြပါလေဗျကလကာလေးချာပေးကလကာအပြင်ဖက်မှာအရှင်ဂုလိမာလာထိုင်ဖို့ထိုင်ပုံတစ်ခုခင်းပေးအရှင်သင်ဖြစ်ကြမှာရှင်ဘုရားကြွပါမယ်ကြွလာသစ္စာနဲ့မေတ္တာပေါင်းတယ်ဆိုတာကအိမ်ပါသုံးချက်ပါလေ။အဲ့ဒီသုံးခုကိုအရှင်ဂုလိမာလာစိတ်ထဲမှာအရင်နှလုံးတွင်းနေပါလေဗျာ။ဒီအကြောင်းအရာပါလေမှန်ရမယ်။နေအဲ့ဒီအကြောင်းအရာအတိုင်းပြောနှုတ်ကပြောတဲ့စကားကလည်းမှန်ရမယ်။သုံးဖို့ကဒုက္ခရောက်နေဒီဘုမမေတ္တာကရုဏာထားဘုံကလည်းမှန်ရမယ်ဒီတော့ခုမှရအဲ့တော့သူပြုံးတတ်တယ်ဟာဟာဘောရောသတ်တာတခြားညာဖြစ်ပြီးဘသူ့ဘုမမတတ်ဘူးဒါမှန်တယ်အကြောင်းအရာမှန်တယ်နှုတ်ကထုတ်ပြောတော့အဲ့ဒါကိုပဲပြောမှာဘုမဒုက္ခရောက်နေမျိုးသမီးဒုက္ခလွတ်စေခြင်းနဲ့သူသားငယ်လေးဒုက္ခလွတ်စေခြင်းနဲ့ဒါလည်းမှန်တယ်အမှန်တော့ခုပေါင်းမယ်ပါတိမြင့်မြတ်တဲ့ယဟန်ဖြစ်တဲ့နေကရှာလို့ဒီစီလိုတဲ့စိတ်နဲ့ဘသူကမှမတတ်ဘူးဒါအမှန်ပါယမန်စကားကြောင့်တင်းမျိုးသမီးချက်ချင်းဆင်းရဲလွတ်ပါစေတဲ့ရဲ့ကိုဝန်သားငယ်လေးလည်းချက်ချင်းဆင်းရဲလွတ်ပါစေချက်ချင်းချမ်းသာပါစေဒါမြန်မာလူပေါ့ပါဠိတော်ကျတော့ဘင်္ဂိုလိမာလာပြိပာပဲဒူရိုရီရဲ့များမစွာ
ยะโดหังปะกีนิอริยายาสาติยาสาโดนาภิสานามิติสิสาปานาสิวิตาโหโรเปตาเอนะติเสนะตุฏฐิเตโหตุตุฏฐิกัปปะตะมัจจปัญจังไปแล้วเนาะกรุณาริปัญจังไปอะยังก็อลงก็อีเมียเนี่ยมัจจกรุณาจิตไปได้อ่ะติกขาติกขามหาติกขาอยิงขันเนี่ยลึกแก่กิสาคุณน่ะก็ได้ติกขาไปติกขา3บาเมตยาสวาอลุอะนิสระตูเว้ยไอ้อยิงขันเนี่ยกูสวนเลยอ่ะติกขา3บาเมตยาสวาอลุอะนิตัตถิเตหโตตัตถิกัปปะตะโหส่งบาတော့นักก็ต้องสู้อย่าพูเนาะตะคอกแท้สู้ไล่ตาสู้แลสู้ย่อพ่อมาตันติกว่าเถียจานี่บีอ่อนเนี่ยเสียลงเปมันนานโนอะราตันดอกคนะสวยยัดตัวเลยเถียคลุบไปเลยคลุบไปคลุบไหนได้คลุบไปตันยัดตัวสาลีโฉนฉันตาตาล้วยๆกูโกลิเนี่ยพวานันตัวเถียฉันตาตาอยู่เถียจุ้งๆนี่ดิผิดขอมาอยู่เถียอามิตาสุติเจตุตะโลมะสงวันตาโลมะสงเฮ้ดิกุโรจิสงละจิล่ะดิกุโรจิสงละจิล่ะจิจุโรเลมะสงอะริตะเร็งกะเตียวสะกะเตียวนานเนเปลี่ยนบาโลละเปียเออฉานองตัวเตป้อสอบาละเปียเอราปิกะฉานองตัวโดตบอละเมตตาจองโลตะเช็ดกุตะเช็ดเปียตวาระเนาะนี้เป็นเนตัวตะเช็ดกุตะเช็ดเปียตวาระโหนุตมีเนี่ยอมตะขัดขัดละเสียงเนี่ยชัดๆปีลั่วตัวไปช้ําตัดตัวไปกล้วยอ่ะซ้อนอคแคแคนี้เนี่ยชัดๆก็ปีลั่วไปช้ําตัดตัวมิตรတော်มีที่ดีตั้งนี้แหละตะเช็ดก็เนี่ยตะเช็ดเปียจีไปอ่ะซ้อนอคแคปีลั่วตัวไปอ่ะแล้วอคแคทุกข์จําได้เลยอ่ะเดี๋ยวอาทุรโหอย่าเอาสิทธิ์ชินเนี่ยชาวิลามิชาตาปีเนียชาเอ้อล่ะแหละไอ้ติสสารนี่เป็นลูกถาบาเนี่ยตู้จะไม่จําไม่ถูกหรอกปัญญาพออ่ามีเมตยันผิดแต่นี้ก็สรุปตีซีโร่ได้สิ่งเนี่ยเบตุก็มาไม่ตัดผู้ตามันเบ้อีอมันสกาจองมาสิ้นเยฤอปูฤกินหลบปาสิฉันตาฤปัญญาฤอสิ้นสิ้นမြတ်တုတ်တက်ပါစေတည်းကိုတောင်းတာလေဒါလည်းပဲတခါနှစ်ခါတော့ပဲဆိုလဲရတယ်ဟာပြည်လဲသွားလိုက်တာဗျာအာယုံနဲ့လုံးဝပေါ်မလာတော့ဘူးဗျာသစ္စာသစ္စာသစ္စာဒါလည်းခုနပြောတိက္ခာပဲနော်တိက္ခာအရင်ခံတော့တိက္ခာအရင်ခံကောင်းလဲရောသစ္စာစွန့်နေတာနော်အဲ့တော့မိမိတို့လည်းဘာဘာတိလာလုံးနေဖို့လိုမယ်တရဏဂုံမြေဖို့လိုရမယ်ခဲခဲကိုကိုအခဲခဲသူ့အခဲခဲဒီသာသမီဒီရဲ့အခဲခဲဒီရှင်မျိုးဒီရဲ့အခဲခဲကိုရဲ့အခဲခဲဒီတွေ့လာတဲ့အခါမှာကိုဟာကိုယရနာဆောင်းအားနဲ့အခဲခဲကြော်တော့ဖြည့်ရှင်းတာကိုနိမမနာယူရမယ်ဗျာခဲခဲပြည်တယ်လာယူရတရားနဲ့အားထုတ်လို့ရသွားယူရဖြောင်းဖြောင်းအားထုတ်လို့ရယဟန္တာဖြစ်သွားလိုက်သည်ဗျာကိုကိုရကိုစေကိုရကိုမိုက်မိုက်ကန်ကန်တက်လာခဲ့တဲ့လူတသမအမိုက်ကောင်းကြီးသာသနာ့ဖက်ဝင်ပြီးတော့တရားလုံးတရားအထုတ်လိုက်တာအစွမ်းကုန်ကောင်းပြလိုက်သည်ယောသူများအတွက်လည်းမေတ္တာကရုဏာနဲ့ကောင်းပြလိုက်တယ်ဗျကိုယ်ကလည်းတိစ္ဆာအရင်ခါနဲ့သရတတိပညာနဲ့ကောင်းပြလိုက်တယ်ဗျာဉာဏ်သာဖြစ်သွားပါလေဗျာတိက္ခာ၃ပါးမြတ်တရားစွမ်းအားလူအနေတည်းဗျာဒါရောအကောင်းဆုံးစွမ်းအားရကြတော့အကောင်းဆုံးစွမ်းအားကိုရအောင်ယူကြမှာဖြစ်ကြရအကောင်းဆုံးစွမ်းအားကိုရအောင်ယူပြီးတော့အကောင်းဆုံးတရားအရာမှာကြီးကျယ်ဆုံးတတိကိုမြင်းမြင်းကြီးကိုင်းမေတ္တာပါလက်ကိုင်းပြုတတိအရင်ခံနဲ့လမ်းကြောင်းကြီးကောင်းတော်လေးမှာမြင်တော့ကြည်တာမြင်တော့ကြည်တာတော့ຢາລົງຢູ່ດານໍຢາລົງຢູ່ດານໍဆိုແລ້ວສະບານໂຕໃດແມ່ນແລ້ວພິສິນໂຕວ່າຊູຊາອາດົກຫນາຍເລຈະພາສີຄົງດີ